ချီလူအိုမင်းရဲ့ရောင်မှုကိုကာကွယ်ဖို့ဖြေရှာရင်ဂျမ်ရန်ဂိုးကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နုပြိုလန်းဆန်းစေဖို့လူတိုင်းအတွက်ဂျမ်ရန်ဂိုးမင်္ဂလာပါ။အာဂျီယိုတူမှာတော့ဒီ ID ចောင်းသားပေါ့เนาะ1980ခုနှစ်က ID ចောင်းသားအဲကိုရင်မှာပေါ့เนาะဆ iam ကြီးမဆန်တာရဲ့ဂျီယိုတူဝီထူဖတ်ပူးတဲ့ Cyber Project တတိုင်းတိမှာပါ။ဟုတ်အဲကိုရင်မောင်နဲ့ဦးចောင်းចောင်းနဲ့အဲ ID ចောင်းအားចောင်းသားတယောက်ပါ။ဟုတ်အပြင်ကကာလီကြမ်းလည်းဟိုမတူဘူး။အဓိကဒီဇလန်တွဲမှာဟာတာပေါ့เนาะဟာတာဇက်ရုပ်တစ်ခုပါ။အဲနောက်ပြီးဟာတာဆိုပေမဲ့ဟိုလိုကြီးလောက်ယူရဟာတာမဟုတ်ဘဲနဲ့ဇက်ကိုကဟာတာဖြစ်မယ်။ဆ iam ကသူကိုယ်တိုင်သူရဲ့ဝီထူတဲ့ဇက်ကောင်တစ်ခုကိုကိုအာရွေးချယ်တဲ့ပုံမှာတကယ်ဟိုဟာ PD ဖြစ်မိရယ်ရှေ့မှာလဲဆ iam ရဲ့ဝတ္တုတို့ဖြစ်တဲ့အရေးမှာလဲညီလင်းညို့ပေါ့နော်ဆ iam ကြီးကိုယ်တိုင်ရွေးချယ်တာဆိုတော့ဒါကိုအတွက်ပို့ပြီးတော့တာဝန်ကြီးတယ်နောက်ပြီးတော့ဆ iam ရဲ့နောက်ထပ်ရုံကြည်နေကိုယ့်ကိုသူ့ရဲ့ character တစ်ခုထပ်ပြီးတော့လုပ်ခွင့်ပေးတယ်ပေါ့နော်ဆိုတော့ကိုယ့်အတွက်လည်းအရင်တာဝန်ကြီးတယ် PD လဲဖြစ်မိပါတယ်အဓိကဟုတ်အဲ့လိုပြောရမှာပေါ့နော်ဆ iam ရဲ့ဇက်ကောင်တွေကလည်းအရင်ဟို Cyber Predator တွေထဲမှာအရင်နာမည်ကြီးတဲ့ဇက်ကောင်တွေဆိုတော့ကျွန်တော်နေနဲ့ဒါလောက်ကပုံမှာလဲတာဝန်လဲကြီးသလိုအခုလိုအမပြောသလိုပဲဟိုကိုယ့်အတွက်လည်းပို့ပြီးတော့အကျိုးရှိတဲ့ဇက်ကောင်လေးတွေဟုတ်အဓိက1980ခုနှစ်ဖြစ်တဲ့အတွက်ကြောင့် ID ចောင်းသားဆိုတာ1980ခုနှစ်ကဇပင်ပုံစံနောက်ပြီးတော့ဒီ fashion အဝတ်အစားတွေလည်းကျွန်တော်တို့ပြင်ဆင်ပြီးပါ ਈ makeup ကောနောက်ပြီးတော့ဒီထဲမှာဆိုကျွန်တော်ခုဝိတ်ချရမယ်ဒီကိုရင်မောင်ကြတော့ပိတ်မရှိနေတဲ့အဲ့လိုဗျိုင်းလိုပုံစံမျိုးပေါ့နော်ဆိုတော့ကျွန်တော်လည်းဝိတ်ချချအောင်မယ်ဆိုတော့ဟိုတခြားဟိုပြင်ဆင်မှုဘိုင်းနေဥမာဒီကျောင်းထဲမှာ activities တွေဥမာချင်းခတ်တာတို့ volleyball ပုတ်တာတို့ကီတာတီးတာတို့ဒါရီကတော့ဟိုခုလက်ရှိမှာသင်တန်းနေတော့ဒီထဲမှာပါဝင်တဲ့တရုပ်ဆောင်တွေကို training ပေးနေပါတယ်မှာအဓိကတော့ဆ iam ရဲ့ Cyber Predator တွေတိုင်းမှာတော့တကယ်ဟိုဒီ Geodu Wuthu ကတကယ်ဟိုအရန်ကိုပောက်ခဲ့ပေါ့နော်ဆိုတော့ဟိုကျွန်တော်တို့အနေနဲ့ဟိုပြောမယ်ဆိုဒါဟို Cyber Predator တွေကျင်းနှမှုရလောက်တဲ့ရတတ်တစ်ခုကိုကျွန်တော်ပေးနိုင်ဖို့အတွက်ကိုကျွန်တော်အကောင်းဆုံးကြိုးစားမှာပေါ့မှာဟုတ်ကျွန်တော်တော့ဘယ်လုံးမဆိုကိုယ်တောင်းပေးတဲ့ဘယ်လုံးမဆိုအကောင်းဆုံးဖြစ်အောင်ကြိုးစားမှာပါဒါအဲ့အတွက်ကြောင့်မလို့ဟိုကိုကုတ်ကိုပေါ့နော်အခုချိန်ရစားပြီးတော့ကျွန်တော်ပြင်ဆင်မှုပိုင်းနေအသွုံခွန်တိုင်းတောင်းနေပါမှာဟုတ်အဲရိုက်တဲ့ကားကိုမကြည့်ရသေးဘူးမှာအဓိကကျွန်တော်တို့ဂျီယောတူဝီထူဆိုပေမဲ့ဂျီယောတူတန်ဆ iam တခြားသော ဆ iam ရဲ့မက်ဆန်နာရဲ့ဟိုတခြားသောဝီထူတွေပါပေါင်းမယ်ကျွန်တော်ဇလန်းမတူဘူးတခြားသော additional ဇက်ကောင်တွေရှိမယ်တခြားသောဇက်ကြောင်းကမတူဘူးပေါ့နော်ဆိုတော့ဝီထူတဲ့အတိုင်းမဟုတ်ဘဲနဲ့ကျွန်တော်တခြားသောဇလန်းဖွဲ့ပြီးတော့ဒီဇလန်းတွေကိုပြင်ဆင်มาပြီပါတော့ဟုတ်ကျွန်တော်အပိဇာပရိသတ်တွေခုလာမဲ့ August 30ဆိုရင်ကျွန်တော်ဒီတတိယမြောက်ဆုံးမှတ်မှာရေယုတ်စီတမန်ဆိုတဲ့ character ကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားရပါတယ်အဲကြရင်လည်းကြီးစုဝေဖန်ပေးပါအောင်ကျွန်တော်ပြောချင်ပါတယ်ကျေးဇူးများတင်ပါတယ်